เสียแล้วมาเนี่ยเปลี่ยนแล้วพี่อ๋อเปลี่ยนแล้วเฮ้ยหมอเม้นตังเงินตัดหน่อยเหรอดิไม่ส่องไหนรู้สู้เปลี่ยนตัวพี่อ๋อจ้ะไอ้กองเนี่ยเอซีโหญาๆมาสกาลิเปียวเนี่ยอัดเสร็จบ่จําเปียวเลยอ่ะอ๋ออีบักว่าอีบักอีบักเอ้เม้เอ็งโหอ่ะเม้นตังเงินจริงอยู่เลยไม่จําไม่จาลาเด้งาแลไม่จาขณะลาด้ด้อ่ะชั่วไม่ชื่อกูเนาะだแม้เม้อู้ซู้มาโหรอเอ็งขอด้ด้มันไม่จําเนี่ยติล่ะเม้เอ็งมาบ่ดูมาชื่อล่ะแล้
ကိုကြီးတဝင်းတို့လို့လားမင်းငါတဝင်းလို့ရလားသူတို့မိသားစုနဲ့ငါနဲ့ကငါတရုတ်ဆောင်မဖြစ်ခင်ကတည်းကနော်မိသားစုလိုနေလာတာတဝင်းတို့ကဘာကြောင်းမှမရှိဘူးဒါမဲ့ तू ကရှက်ပြာရှက်ပြာနေမလို့နော်မင်းနဲ့ကြိုက်သွားရင်မင်းလိုက်ထိန်နေရမှာဆိုလို့ပြောပြတာငါကိုကြီးရယ်ဗျာချက်ကွာရှက်သွားတယ်ယုံမင်းကအဲ့ရတခြားမဟုတ်ဘူးနော်မင်းအင်ကိုခေါ်မတွေ့နဲ့ဆိုတာနိုင်ငံခြားမင်းရဲ့မွေးသားမိဘတွေကလေဒီအိမ်မှာကောင်မလေးတွေဝင်ထွက်သွားလာတာကိုသိရင်မင်းကိုပြောမှဆိုလို့ပြောပြတာဟာဟိုမွေးသားမိဘမဟုတ်ပါဘူးကိုကြီးကဟမ်ဟဲ့ရမွေးသားမိဘမလို့မွေးသားမိဘလို့ပြောတာလေမင်းနဲ့ငါနဲ့ညီကိုရင်းလေအဲ့ဒါဘာမှလို့လို့ပြောအဲ့ဒါဟုတ်တော့ဟုတ်ပါတယ်ဒါပေမဲ့ညီလေးကသူတို့မိဘရင်းလို့သဘောထားတာဗျအေးပါကွာငါမားတာပါငါမားတာပါငါလည်းမင်းအိမ်မှာကောင်မလေးတွေဝင်ထွက်သွားလာတာကိုသိရင်မင်းကိုပြောမှဆိုလို့ပြောပြတာအဲ့တော့ဘာမှမပူနဲ့ညီလေးမိဘတွေဘာမှမပြောဘယ်ကောင်မလေးမှလည်းအိမ်ကိုခေါ်မလာဘူးဗျာပေါ့ဆာကြီးကိုပေါ့ဆာညာမင်းပြောတော့ဘယ်ကောင်မလေးမှမခေါ်ဘူးဟုတ်အဲ့မော်ရီကောင်မလေးကိုကြီးရဲ့ဟိုသူ့မိဘပါပါတယ်ထိုင်လိုက်အဲ့လိုထိုင်ဟုတ်ဦးလောကြုံလေတဲ့ပွင့်မျိုးရင်ခုန်နေပြီကြောချာနေတဲ့တစ်ခုကိုတွေးခဲ့ပြီခိုင်းလို့ကိုရောခိုင်းဟုတ်ကဲ့ဟာကိုပေါ့တီဟာโอเคဟင်မုံလေးမိတ်ညီမကိုပေါ့တီပြိတက်ပါကိုကလည်းညီမပြိတက်ပါဟာကိုကြီးဟမ်တော့ဘာမှမရရသေးဘူးလေဩ तू ရိုက်တဲ့အခါကျရင်ကိုကသူ့ရဲ့ပြိတက်နေရာကနေအားပေးမှာလို့နော်ညီမနော်ဟိုဒါနဲ့ဟိုလာရင်ကိစ္စဟုတ်ညီလေးညီလေးမေးနေလိုက်မလဲဟုတ်ညီမင်းပြင်မန်းနေမှာဆိုလို့ကိုကြီးမင်းဟုတ်ဟိုကကျွန်တော်ကဒီလိုခေါ်တွေ့ရတာကနောက်ကျွန်တော်ရိုက်မဲ့ရိုက်ကွေးလေးကိစ္စလေးပါညီမလေးကိုခေါ်သုံးချင်လို့ပါခေါ်သုံးမဲ့ကိစ္စကိုလည်းကျွန်တော်ကြိုးပြီးတော့ပြောမယ်လေနောက်တော့ကြာဟုတ်ဟုတ်ကျေးဇူးများကြီးတင်ပါတယ်ကိုပေါ့ဆာညီမဘလို့နုများပဲဖြစ်ဖြစ်စ조사ဖို့အတင်ပါပဲเนาะအာကိုပေါ့တီးကလည်းညီမကိုလည်းတွဲခေါ်ပြီးပါခေါ်မှာပေါ့ညီမရဲ့အကူကလည်းညီမကိုတွဲချင်နေတာကြာရှင်ဟုတ်လေအနုပညာလုပ်တယ်လက်တွဲခေါ်ချင်နေတာကြာပြီလို့ဟုတ်တော့နှစ်ယောက်ကိုညီမလေးကိုအပ်ပါတယ်လို့เนาะဟုတ်ကဲ့ဟုတ်ကဲ့အန်ဒီဆက်ချပါအန်ဒီမမေခါသမီးဓာတ်ပုံရိုက်ပေးပါလိုင်းပေါ့တင်ပြန်လို့ဟုတ်ဟုတ်ညီမရဲ့Oh, oh, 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 oh,